เนี่ยพาวุฒิเฉยแกมีสุสาวมาเลยสรแล้วการเรียนการเรียนการเรียนกรณีปอเนาะดีตะกตูเจ้านี่มาเนี่ยปัญญาเตยอยู่หนุนแน่นี่เนี่ยปัตตะเดลูกอัจฉะดิอยู่พยายามนะฟักกะตี้สรตะบี้ดอลูนักงานมาอะคูสวะเตละธรรมสาบูลงนี่ล่ะบานักงานกามาฟักกะตี้สรตะกตูปัญญามหาฐานะမျိုးสรนักงานกามาဖွဲ့တာရှိပါတယ်တပည့်နိုင်ငံမှာအခုမှစလုပ်ဖို့ရှိပါတယ်အဲ့အဖွဲ့ရာလဲတက္ကသိုလ်မှန်ရင်ဖက်ကတီမန်ပါဖက်ကတီကော်မတီဆိုရင်တော
popular interest premier sao de le su sao ba me pi de ka ma tbi do lu ko sa ji dai ma pe sa pe di a ne ni de le pe sa uk ga lu phat mya de le pe sa uk ga lu phat na na de le lu phat mya de sao uk de ko wa pwe su sao nai da a ta ji a ne jet de chi pi do ma le a ra su sao ba adika ga do tbi do lu ni ne library resources de ko su sao ne a ka ma adika a yee su sin so a communication between the selectors and the library's user is essential adika ga do tbi do lu sao uk ywe che we yu su sao me tu ne library အသုံးပြုတဲ့လူတွေကအရေးကြီးဆုံးအချက်ပဲဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီမှာတာဝန်ရှိတဲ့အဖွဲ့အစည်းကတော့ကျွန်တော်ဒီမှာရေးပြတာအတိုင်းဖြစ်ပါလေ faculty member တွေပါပါမယ်။စီမံခန့်ခွဲမှုပုဂ္ဂိုလ်တွေပါမှာစာကြည့်တိုက်မှုတွေပါပါမယ်။ဟိုဆရာဆရာမတွေပါပါမယ်။ကျောင်းသားတွေပါပါမယ်။မိဘတွေအတူတူပါပါမယ်ခင်ဗျ။တို့တွေအားလုံးကဒီအဖွဲ့တွေအားလုံးကစုပေါင်းပြီးတော့မှကိုယ်စာကြည့်တိုက်ဘာဆက်ဘာစာအုပ်တွေဝင်မလဲ။ဘယ်လို online resources တွေဝင်မလဲ။ e-resources တွေဝင်မလဲဆိုတာကိုကျွန်တော်တို့အနေနဲ့ရှာဖွေရပါမယ်။အဲ့တော့အဓိကကျွန်တော်တို့လေ့လာစဉ်းစားဆင်ခြင်သုံးသပ်တဲ့အချက်တွေကတော့အဓိကတော့ကျွန်တော်တို့တော်တပိတော်ဆိုတာတင်ပြသွားသလိုပါပဲအဓိကတပိတော်တို့သင်ယူညွှန်တန်းတွေကြည့်ပါမယ် learning နဲ့ teaching style တွေကိုကြည့်ပါမယ်ကလေးတွေက lifelong learning အတွက်ပဲငယ်စဉ်ကတည်းကစာကြည့်တဲ့အသုံးမြူနေတွေတည်အောင် child development ဖြစ်တဲ့စာအုပ်တွေဖြစ်ပါမယ်နောက်ကမှလူအများစိတ်ဝင်စားတဲ့စာအုပ်ဖြစ်ပါမယ်နောက်တပိတော်တို့မှ selection criteria ဆိုတဲ့စာအုပ်တွေ electronic resource တွေကိုရွေးချယ်တဲ့အခါမှာတပိတော်တွေစံသတ်မှတ်ရပါမယ်အဲ့ဒါအခုတပိတော်တို့နိုင်ငံအမျိုးတပိတော်တို့နိုင်ငံစာကြည့်တိုက်တွေမှာအဲ့လို selection criteria လို့ collection deployment policy လို့အခုတတိဘယ်သူမှချမှတ်ထားတာမရှိသေးပါဘူးအဲ့ဒါတွေကနိုင်ငံတကာမှာဆိုစနစ်တကျချမှတ်ယူမှာလုပ်ပါတယ်အဲ့ဒါလေးလည်းတပိတော်တို့ချမှတ်ဖို့သင်ပါတယ်အဲ့ဒါတပိတော်ဒီမှာအချိန်ငယ်ညာတော့အပြင်အမြန်မြန်ပြောသွားပါမယ်အဓိကတော့တပိတော်တို့ selection criteria for live resource ပေါ့အဓိကရွေးချယ်ဝယ်ရွေးကောင်မှာစံသတ်မှတ်ရဲ့တင်တဲ့အချက်တရားတော့တပိတော်တို့ဓာရီယာတကယ်လိုအပ်တဲ့ဥစ္စာဖြစ်သလားကိုယ်စီမှာ gap ဖြစ်နေတဲ့စာအုပ်တွေဖြစ်မလားဥမာအဖြစ်ပါ pricket 3ပုံမှာဆိုပေါ့နော် pricket 3နှစ်ပုံပဲစုဆောင်ထားမယ်ဒါမှမဟုတ်တပုံလုံးနဲ့ဒါမှမဟုတ် pricket 3ပုံမှာမှအဲ့လိုမြန်မာဘာသာရှိမယ်ပါဠိဘာသာရှိမယ်အင်္ဂလိပ်ဘာသာရှိမယ်ရှမ်းဘာသာရှိမယ်စတင်ပြပေါ့ထိုင်းဘာသာတွေရှိမယ်အဲ့လိုဘာသာမျိုးနဲ့ gap ဖြစ်နေတဲ့အောင်တပိတော်တို့ဝယ်ယူစုဆောင်ရပါမယ်နောက်တပိတော်ရဲ့ပညာသင်ကြားရေးစနစ်တကယ်လိုအပ်တာတွေရောဖြစ်ပါသလား student တွေဖတ်ဖို့အဆင်ပြေပါသလားနောက်ဒီစာအုပ်တရားကိုပေးရတာနဲ့ဟောတန်ရင်လားပေါ့နော်အဲ့လားဆိုတော့ပေးရတဲ့တန်ဖိုးနဲ့ဒီစာပေမှာပါတဲ့တန်ဖိုးနဲ့စာအုပ်ငွေတန်ဖိုးနဲ့ရောကင်ရလားနောက်အဓိကတော့ up to date ဖြစ်ပါသလားဒီလိုဝယ်တဲ့စာအုပ်တွေက up to date ဖြစ်ပါသလားနောက်မှတ်ကန်တိကျပါရဲ့လားအဲ့အရာအလုံးကိုဒီပြီးတော်တို့အနေနဲ့စဉ်းစားရွေးချယ်တင်တဲ့အခါမှာအဲ့ဒီအချက်လေးကိုထည့်ရပါမယ် policy တွေချမှတ်ထားရပါမယ်နောက်စာအုပ်လှူဒန်းနဲ့လှူဒန်းနည်းနဲ့လည်းဒီပြီးတော်တို့လက်ခံရရှိပါတယ်ဒါတော့နိုင်ငံတကာမှာရောဒီပြီးတော်နိုင်ငံမှာရောဒါစာအုပ်လှူဒန်းတဲ့စနစ်ရှိပါတယ်အဲ့တော့အဲ့ဒီမှာအဓိကတော့ဒီလိုကိုယ်စီစာကြည့်တိုက်ကိုစာအုပ်လာလှူဒန်းမယ်ဆိုရင်စာကြည့်တိုက်မှုကအဓိကပါပဲစာအုပ်လာလှူဒန်းတဲ့လူကစာကြည့်တိုက်မှုကိုဘာမှပြောဆိုမှလုပ်လို့မရပါဘူးစာကြည့်တိုက်မှုကပဲဒီစာအုပ်ကိုလက်ခံသင့်တယ်မလက်ခံသင့်ဘူးသူကပဲဆုံးဖြတ်ပါပါမယ်နောက်တစ်ခုကတော့ဒါနိုင်ငံတကာမှာရှိတဲ့ practice ပေါ့ဒီလိုနိုင်ငံမှာတော့ဒါဒီလိုတို့နိုင်ငံမှာတော့ဒီအလေးထားမရှိသေးဘူးပေါ့နော်နိုင်ငံတကာမှာကတော့အခွန်ရှောင်ကျင်တာပေါ့အခွန်ရှောင်ကျင်တဲ့အခါမှာစာကြည့်တိုက်တွေကိုစာအုပ်တွေလာလှူတယ်ပြီးတဲ့အခါမှာသူတို့အခွန်ရှောင်ကျင်းတော့အဲ့ဒီဥစ္စာတွေကစာစိုက်ကြရင်ထောက်ခံချက်ပေးတယ်အဲ့ဒါတွေနိုင်ငံတကာမှာလည်းလက်မခံပါဘူး။ဒါကျွန်တော်တို့နိုင်ငံမှာဒါနောက်ပိုင်းမှာဖြစ်လာနိုင်ပါတယ်။အဲ့တော့တပိတော်တို့စာစိုက်မှုနေနဲ့အခွန်ရှောင်ကျင်တဲ့အတွက်ကြောင့်လာပေးတာမဖြစ်ရပါဘူး။နောက်ဒီစာကြည့်တဲ့အဓိကလှူတဲ့စာအုပ်တွေကိုယူမယ်မယူဘူးဆိုတာစာစိုက်မှုရဲ့ဆုံးဖြတ်ချက်ပဲဖြစ်ပါတယ်။နောက် condition လိုအပ်တဲ့စာအုပ်ကောင်းတဲ့စာအုပ်တွေပဲယူပါမယ်။ဥပမာအဖြစ်တချို့သောအိမ်တွေကချကိုက်တဲ့ပစ္စည်းတွေပျက်စီးတဲ့စာအုပ်တွေကိုတန့်စင်ပြီးတော့မှလာပေးတာမျိုးဆိုတဲ့ဒါတပိတော်တို့ပိုးမွှားပြီးပါလာတဲ့အခါမှာအဲ့ဒီစာပေပစ္စည်းကြောင့်တပိတော်တို့စုဆောင်ပြီးတဲ့ collection တွေပျက်စီးနိုင်ပါတယ်။အဲ့တော့စာအုပ်လှူဒန်းလက်ခံတဲ့အကြောင်းလည်းအရေးကြီးတဲ့အချက်တစ်ချက်ဖြစ်ပါတယ်။အဲ့တော့တပိတော်တို့ဒီမှာကျန် technology က always changing ဖြစ်နေပါတယ်။ changing ဖြစ်ပါလဲအဲ့တော့ improve ဖြစ်ပါ developing ဖြစ်ပါအဲ့ခါမှာတပိတော်တို့စာကြည့်တိုက်တွေကလည်းအများအန်အဲ့ဒီ technology နောက်ကိုလိုက်ဖို့အတွက် funding ရံပုံငွေတွေလိုပါတယ်နောက် human resource အဲ့ technology တွေလိုက်ဖို့အတွက်လည်း human resource တွေလိုပါတယ်နောက်ပိုင်းမှာတပိတော်တို့စာကြည့်တိုက်တွေကအခုဆိုရင်ဟိုမှာ mobile phone တွေအသုံးပြုလို့ရနေပါပြီတပိတော်တို့နိုင်ငံမှာလည်းရနေပါပြီသို့တော့နိုင်ငံတကာလို့တော့အရန် develop အရန် develop မဖြစ်သေးပါဘူး
ဒီနေ့ကျွန်တော်တို့ဒီနေ့ကျွန်တော်တို့ သူတို့စီမှာအကျန်အီလာဗီကိုဟိုဟာပေါ့နော်ចောင်းသားရောက်တရာရှိဆိုကွန်ပျူတာ အဓိကကတပည့်တော်တို့ကမိုဘိုင်းနိုင်ငံတကာမှာဆိုရင်တော့မိုဘိုင်းဖုန်းတစ်လုံးရှိတာနဲ့เนาะတပည့်တော်တို့ကကြာအင်တာနက်ဆိုင်နဲ့သွားစရာမလိုတော့ပါဘူးမိုဘိုင်းဖုန်းတစ်လုံးရှိတာနဲ့နေကိုလိုချင်တဲ့အချက်လေးတွေကိုရှာဖွေလို့ရပါတယ်မေးမြန်းလို့ရပါတယ်လေ့လာဆေးပြုလို့ရပါတယ်အဲ့ဒီလိုလုပ်ဖို့အတွက်ကိုတပည့်တော်တို့ဘာလုပ်ကြမလဲ ไลบรารีออโตเมชั่นสนิทကိုသုံးပါပဲတပည့်တော်တို့စာကြည့်တိုက်တွေကိုဖြစ်လာပါမယ်အဲ့အတွက်ကိုအဓိကအချက်သုံးချက်လိုပါတယ်အဲ့ဒါကတော့တပည့်တော်ไลบรารีออโตเมชั่นကိုသုံးဖို့အတွက် ထောက်ပါမယ်ဝက်ဘ်ဆိုက်ကတော့တပည့်တော်ကကျက်စ်အွန်လီတူဂိဖ်အေအင်ဖော်မေးရှင်းပါပဲအင်ဖော်မေးရှင်းပဲပေးပါတယ်ဝက်ဘ်ဆိုက်အပြင်ကျွန်တော်တို့အနေနဲ့အခုမြန်မာနိုင်ငံစာကြည့်တဲ့အများစုကဝက်ဘ်ဆိုက်လေဗယ်ပဲရှိပါတယ်ဝင်ကြီးဌာနတွေကလည်းဝက်ဘ်ဆိုက်လေဗယ်ရှိပါတကယ်တပည့်တော်ဝက်ပေါ်တယ်လောက်ရမှာပါခင်ဗျအခုအများစုလုပ်နေတာကတော့ဝက်ဘ်ဆိုက်တွေပဲလုပ်နေကြပါတယ်
ဒီပညာတွေထွန်းကားလာတဲ့အတွက်ကြောင့်တပည့်တော်တို့စီမှာအဲ့ဒီဒီပညာအသုံးပြုတာနဲ့တပည့်တော်တွေမန်နေဂျ်မန့်အပိုင်းမှာအဲ့ဒီဒီပညာတွေကိုအသုံးပြုတဲ့စက်ပစ္စည်းတွေပါလာမှာမယ်အဲ့တော့တပည့်တော်တို့နဲ့တုံးတဲ့ဟတ်ဝဲလို့ခေါ်တဲ့အဲ့ဒီဘောနောကွန်ပျူတာတွေ ဒီမှာခင်မီစာကြည့်တဲ့တခုဟိုတီထောင်ပြီးဆိုတာနဲ့ဘကင်းအပ်ဒေတာအဲ့ဒါတွေကတပည့်တော်တို့ဒီမှာခင်မီစာကြည့်တဲ့တခုဟိုတီထောင်ပြီးဆိုတာနဲ့ဘကင်းအပ်ဒေတာစနစ်ကအသုံးအုံသုံးရပါမယ်။နော်ဟိမို့ဆိုတပည့်တော်ဆိုတာဗိုင်းရပ်စ်အတက်ပဲဖြစ်ဖြစ်အဲ့လိုအီလက်ထရီကယ်ရှော့တခုရတာပဲဖြစ်ဖြစ်အကြောင်းမျိုးကြောင့်တဘာဘီအန်နဲ့ကြောင့်ပဲဖြစ်ဖြစ်ပေါ့နော်။တပည့်တော်နဲ့
software hardware upgrade လုပ်နေ အဲ့ဒီမှာနောက်တစ်ခုကတော့တပည့်တော်တို့ဒါတွေကတပည့်တော်လုံနိုင်လားဆိုတော့မလုံနိုင်ပါဘူးဗျအပြင် company နေနဲ့ IT company နေနဲ့လုပ်ရတဲ့အခါမှာသူတို့နဲ့တပည့်တော်တို့ကလည်းအမြဲတမ်းပေါ့ဗန်ဒါဆိုတဲ့ဒီ အဲ့တော့တပည့်တော်တို့လက်ရှိအတွေ့အကြုံရပြောပါမယ်တပည့်တော်တို့နိုင်ငံတော်အဆင့်ရှိတဲ့အမျိုးသားစာကြည့်တိုက်ပဲဖြစ်ဖြစ်တခြားသောတက္ကသိုလ်ကောလိပ်စာကြည့်တိုက်တွေပဲဖြစ်ဖြစ်ပါယနေ့ယခုအချိန်ထိတပည့်တော်ဆိုတာတင်ပြသွားတဲ့အီးလိုင်းပေးမန်နေဂျ်မန့်စနစ်ကိစ္စတို့ဒီဂျစ်တိုက်ဇေးရှင်းကိစ္စတို့ဝက်ဘ်ဆိုက်တို့ဝတ်ပေါ်တယ်ကိစ္စတွေမှာယနေ့တတိတပည့်တော်တို့အနေနဲ့အဆင်မပ
ဒီနေ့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 ဒ
တပီတော်တို့ရဲ့လုပ်ငန်းအတွေ့အကြုံညာတင်ပြခြင်းတာတော့ဒါတပီတော်ရဲ့ဒါကိုယ်တိုင်တွေ့အကြုံခဲ့ရတဲ့အတွေ့အကြုံညာတင်ပြတာပါအချက်၃ချက်ရှိပါတယ် ကမ္ဘာကြီးတွေဖြစ်ရပါမယ်။နောက်ကြတော့သူတို့ကဒီဂျစ်တိုက်ဇေးရှင်းနဲ့အိုင်တီတက်ကနိုလော်ဂျီမှာလည်းအဲ့လိုစပက်ရှယ်လစ်ဖြစ်တဲ့အားလေးရှိရမှာ။တပီတော်တို့စီမှာဒီဂျစ်တိုက်ဇေးရှင်းဟိုတော့ထရေဒီရှင်းနယ်မက်သတ်တွေကိုအဲ့လိုထရေဒီရှင်းနယ်ဖောင်းတွေကိုဒီဂျစ်တယ်ဖောင်းပြောင်းတဲ့ဒီဂျစ်တိုက်ဇေးရှင်းလုပ်ငန်းကိုလုပ်တိုင်တဲ့ကျွမ်းကျင်တဲ့ကုမ္ပဏီတပီတော်တ
city me ya thi bao khmyar just only image file ni me phit ba text file ni ma hoh thi bao a lo tibi daw ni ne naw tuk tin pya chin da ga lo sin snit bo no mi ti sa ji dai ma so tibi daw lo tong ne kha ma sa u sin snit ko belo jin tong mu le adika daw tibi daw lo si ma sin phwe snit ne nai ngan da ga ma sin phwe snit ne sin base snit sit ba de sin phwe snit ga no sin base snit ga no ba le so lo sa nga de lu wa ko sa ji dai ko la me ကို ရှာ ခြင်း ਨੇ စာ ဥပ္တေ ကို စာ ကြည့် လိုက် ကတ် တလောက် မှာ ရှာ မယ် ပြီး တဲ့ ခါ မှာ call number slip စာရွက် လေး မှာ ရေး လိုက် မယ် အဲ့ ဒါ လေး ကို စာ ကြည့် လိုက် ဝင်တဲ့ ရှိ တဲ့ circulation desk information counter အဲ့ဒီ မှာ အဲ့ slip လေး ကို ပေး လိုက် မယ် ပေး လိုက် တဲ့ ဥစ္စာ ကို စာ ကြည့် လိုက် ဝင်တဲ့ အဲ့ slip လေး ယူ ပြီး တော့ မှာ စာ ဥပ္စင်ခန်း ကို တွား မယ် ပြီး တော့ ကို submit သူ လိုချင် တဲ့ စာ ဥပ္ ကို ထုတ် ပေး မယ် အဲ့ဒါ close shop ကို သုံး ပါ တယ် နောက် တစ် ခု ကတော့ နောက် တစ် ခု ကကျန် open shop စနစ် ပေါ့ နော် Open chat sini kan, orang jenuh di mana piat hari time mah be. Sahur sini yo, paper le. Sahur sini ni alam mah, sahur sebuih di tabi doa mah. Sahur tu le yo, sahur sini kan orang wunsha kain ni seni piat hari. Aido, naku ada je ane jaga no pelu tu yale solo. Open chef karo, apa no close chef pun apa piat. Sahur ting ni, apa, simpan sini cendong na no tabi doa ni ni, sahur jadi wunan ni ni, wah piat hari. ဟိုပါပေါ့စာအုပ်မှာအပြောက်အရှာနေပါတယ်ဒါပေမဲ့စာဖက်သူနဲ့စာအုပ်နဲ့ကိုမရင်းနှီးစေခြင်းပေါ့ဟိုရင်းနှီးမှုကိုဖြစ်စေဥမာစာအုပ်တအုပ်လာစာဖက်သူကဒီစာအုပ်တအုပ်ရှာမယ်ဆိုဒီစာအုပ်တအုပ်ပဲသူကြည့်လို့ရမယ်ဒီစာအုပ်နဲ့ဒီပညာနဲ့ပတ်သက်တဲ့စာအုပ်တွေကိုတပီတော်အနေနဲ့ကြည့်လို့မရပါဘူးစင်ဖွဲ့စနစ်မှာတော့အဲ့လိုမဟုတ်ပါဘူးစာဖက်တဲ့သူကဥမာအဖြစ်ပေါ့နော်
Yadalo, Brigade Domo, a pin, Tachado, Boda, Sabi, Divido, not our one, but they put Boda, but they pure our Tachado, Sanway needed, Boda, Bada, Sabi, Christian Sabi, Tachado Sabi, 20,000 in him to Chilayam, Sulura, two to it. Once I go hang out, Lila Zibua Saudi, Miaishi Badala, Tisajida, Palau Puta Madala, Sura, Open Chef, Tibame, time Open Chef Senegu, Chindone, Anne Palesuro, Saudia, Piausha Lebare, now Sau Tatu, the Senate, Sapete to you, Tibido, Mian and Pio Bare, Tibido, Sajida, Chindone Bare, Sajida, Saudi, Sausima Piamatabane, Pabi, who Sabes a Wemma Tabi, to George, Josabetuia, Jantare, Tarekama, Tibido, Tare, Sajida Senegu, Tura Namale. Namele Dreja, the South Tatum, Mare, Marekama, Tibido Unine, Sauku Piabre Lutine. I look at Kelly Shibale, now South Ledugubo, who said a Ledugu Koyu Labe Pippi, a woman makes you Dara by Pippi, Educa Muria, people are Nangare. Tavimele, Nanganagama, Sajida Giri Alumano, Glue Chef Go, Open Chef Open Stack Go, Glue Stack Seneco, Namus alone, Gendo Mare, a Digano General Bellunia, Dominesuro. The general scam one or general stack so that today Saudi Thai account or open Thai drama special collection you bought to be all that who she did Saudi Shaba Saudi or close step and in it have a lot to be all good in the area I don't know who get it be see don't have to any side of my good memory to change you change your meeting the other option by it out to be on it and be on my don't like that come out you know one or side and movie I like your professional Sajida Pinya Tajan Yung to Bidwa Babi, Tame Cookie Sajida Diaro, Papilla Information Professional Pia Bame. No Sajida Pinyan and Mobile. Information you. A Jangya, a cheller do. Blue, Sharp Wimele, Blue Yayumle Sure, Juanjine,
Sajidai Mudia Priabame. Now, the video is in a tradition and better look called Sajidai Ulama, Sapaya de Senegani, online or don't be my website or don't be my internet or don't be at the digital library senatio, Pianle Labare, as you know, I know Sajidai changing Pubons of your day, same Pibare, a coaching mark to be a running in a bono, resource sharing bono, online senatio, network senatio, don't be on my resource deal, share load senate, Pimni Bare, as you know, I know Genoa, to be a rua, to be a rua Sajidai ma, Saudi, Tuba on me. Sabi PC တွေ တိုးပွားအောင်ပဲ စနစ်ဖြစ်အခုကတော့မဟုတ်တော့ပါဘူးတပီတော့ content တွေပေါ့ပတ်ဝန်းကျင်အကြောင်းအရာတွေပေါ့စာအုပ်တွေစုရောင်းလို့လည်းမဟုတ်တော့ပါဘူးအကြောင်းအရာအချက်လက်တွေ content တွေဒီလိုပါတပီတော့လူနဲ့ပို့ပြီးတော့မှစုဆောင်ပေးရတဲ့အဆင့်မျိုးဖြစ်လာပါတယ်အရင်တော့ကတာမန်လေ့လာသင်ယူခြင်းအနေနဲ့ကျွန်တော်အခုကမှ e-learning တွေဖြစ်လာပါတယ်အဓိက web based education တွေဖြစ်လာပါတယ်နောက်တပီတော့ဒီမြန်မာနိုင်ငံမှာလည်း online ကနေဟိုလေ့လာသင်ယူလို့ရပါတယ်ဖွဲ့နေပေးပါလေနိုင်ငံတကာမှာလည်းအဲ့စနစ်တွေကိုကျင့်သုံးနေပါတယ်အဲ့တော့တပည့်တော်တို့မြန်မာနိုင်ငံအနေနဲ့တင်ပြရမယ်ဆိုရင်တော့တပည့်တော်တို့အခုလက်ရှိမြန်မာနိုင်ငံကတော့အဲ့လိုပေါ့နော်ခင်မီဖွံ့ဖြိုးတိုးတက်စီကံစနစ်ကြာပါတဲ့ဒီမိုကရေစီနိုင်ငံကိုတည်ထောင်နေတဲ့အချိန်ဖြစ်ပါတယ်လူတွေဒါတပည့်တော်အခုဆိုဒါပိုသိမှာပေါ့နော်ဗျာတပည့်တော်တို့အခုဆိုရင်မြန်မာနိုင်ငံအနေထားဆိုရင်ပေါ့နော်မှုကင်းတွေတိုးပွားနေတယ်လူမှုမြန်မာဆိုတဲ့ဥပဒေစိတ်တွေပျောက်ဆုံးနေတယ်လူမဲ့ရက်မဲ့တက်မဲ့ဖြတ်မဲ့ပေါ့အဲ့တော့ဆိုရှယ်သူတို့တွေရဲ့အတွေးအခေါ်တွေ mindset တွေ concept တွေသူတို့အဲ့အရာတွေ develop ဖြစ်အောင်ကျွန်တော်တို့အနေနဲ့စူးစမ်းဆောင်ရွက်နေရတဲ့အချိန်ဖြစ်ပါတယ်။အဲ့ဒီလိုအချိန်မျိုးမှာတပည့်တော်တို့ library ဟာအသိပညာဖြန့်ဖြူးပေးတာအသိပညာအတတ်ပညာဖြန့်ဖြူးပေးတဲ့နေရာဖြစ်တဲ့ကြောင်တပည့်တော်တို့တွေကလည်း supported institution တွေဖြစ်ပါတယ်။နောက်တစ်ခုကတပည့်တော်တို့အနေနဲ့ပညာရှာဖွေတဲ့သူတွေအတွက်ကိုလည်းလိုအပ်တဲ့အကြောင်းအရာအချက်လက်တွေကိုဟိုကူညီထောက်ပံ့ပေးတဲ့အဖွဲ့အစည်းတွေဖြစ်ပါတယ်နောက်တစ်ခါမှာတပည့်တော်တို့အနေနဲ့27ရာစုစာပေတင်ကြားမှုစနစ်မှာလည်း providing လုပ်တဲ့အထက်ချင်းဖြစ်ပါတယ်အဲ့ဒီအတွက်ကိုကျွန်တော်တို့မှာရှိတဲ့စာကြည့်တိုက်မှုတွေစာကြည့်တိုက်ဝန်ထမ်းတွေအားလုံးကကျွန်တော်တို့ရဲ့ scale တွေနဲ့ကျွန်တော်တို့ရဲ့ knowledge ကိုအမြဲတမ်း upgrade လုပ်နေဖို့လိုပါတယ်ဘာကြောင့်ကျွန်တော်အဲ့လိုပြောလဲဆိုတော့ကျွန်တော်တို့လက်ရှိကိုယ်တိုင်ရင်ဆိုင်နေရတဲ့စိန်ခေါ်မှုတွေက new generation of learner ပေါ့နော်နောက်ပိုင်းလူငယ်တွေကကျွန်တော်တို့ထက်အခုခေတ်လူငယ်တွေက IT နည်းပညာကိုပိုတက်ကျွမ်းတယ်သူတို့သိချင်တဲ့အချက်လက်တွေကပိုများတယ်အဲ့အတွက်ကြောင့်ကျွန်တော်တို့ new generation learner စီရဲ့နော်လိုအပ်ချက်တွေကိုဖြည့်ဆည်းဖို့အတွက်နော်ဒါကျွန်တော် challenge တစ်ခုပြန်နောက်တစ်ခုကတော့ copyright ပါခင်ဗျာဒီကိစ္စကလည်းဟိုအချိန်တစ်ခုပေးပြောမှာဖြစ်တဲ့ကြောင့်အတူချုံမဲ့ပြောတာ copyright ကလည်းအင်မတန်ရေးကြီးပါတယ်ကျွန်တော်နိုင်ငံမှာအခုတထီလေအရင်စေစွာလက်ထက်တည်းကအဲ့လိုပေါ့နော် copyright လက်မှတ်ထိုးဖို့လုပ်တာတမရဦးသိန်းစိန်လက်ထက်တည်းလည်းမထိုးရသေးပါဘူးလက်ရှိအစိုးရတည်းလည်းမထိုးရသေးပါဘူး copyright ဆိုတာအင်မတန်ရှုပ်ထွေးနှစ်နေတဲ့ကိစ္စလေးတစ်ခုဖြစ်ပါတယ်အဲ့တော့ကျွန်တော်ဟိုတပီတော်ဆိုတင်ပြသွားသလိုတပီတော်တို့စီမှာအမျိုးသားစာရေးတိုင်းမှာ e resources ပေါင်းတသိန်းခွဲရှိတယ်ဒါပေမဲ့တပီတော်တို့ online ပေါ်တင်ရလားမတင်ရပါဘူးဘာကြောင့်လဲဆိုတော့ဘာကြောင့် copyright ကြောင့်ပါတပီတော်နိုင်ငံမှာအခုတည်းတိပေါ့နော်မြန်မာနိုင်ငံအမျိုးသားစာရေးတိုင်းဥပဒေဆိုတာလည်းမပေါ်တုံးနေပါဘူးလွှတ်တော်ကိုရောက်နေပါတယ်တမနာဥဒေသိန်းလက်ထက်မှာလွှတ်တော်ကိုရောက်ပါတယ်ဒါပေမဲ့လည်းဒီထက်မြန်မာနိုင်ငံအမျိုးသားစာရေးတိုင်းဥပဒေထက်အရေးကြီးတာတွေရှိတယ်ဆိုပြီးဆိုင်းငံ့ထားပါတယ်လက်ရှိအစိုးရလက်ထက်တည်းလည်းဆိုင်းငံ့ဖြစ်နေပါတယ်ကျွန်တော်တို့စောင့်ရသွားမှာဖြစ်ပါတယ်အဓိကတော့ copyright ရှိတယ်ဆိုတပီတော်တို့အနေနဲ့တပီတော်တို့မှာရှိတဲ့ collection မျိုးမြန်မာသားမကကဘာသာတိအောင်လုပ်လို့ရပါတယ်ထိုနည်းတစ်ကောင်မှာအရှင်မရလို့စာကြည့်လိုက်မှာရှိတဲ့ collection တွေဆိုလဲထိုနည်းတစ်ကောင်ပါပဲတပီတော်တို့ကအဓိကကျ copyright ကိုကြည့်ရပါမယ်ခင်ဗျနောက်တော့တပီတော် online အတွက်ပေါ့နော်ကျွန်တော်တို့ဒီတပီတော် online ကိုအသုံးပြုပြီးတော့မှဟိုလုံလုံမြအောင်လုံချုံရင်းစနစ်တွေလိုပါတယ်ဒီတပီတော်တို့မှာဒီဟိုပေါ့အဓိကအခုမြန်မာနိုင်ငံ site တိုက်တွေရင်ဆိုင်နေရတာတော့ collection of the digital e-resources တွေပါပဲเนาะအဓိက copyright ကြောင့်လည်းပါပါတယ်။နောက် electronic resource တွေကိုဟိုစုဆောင်တဲ့အပိုင်းမှာလည်းတော်တော်အားနေပါတယ်။အဲ့တော့တပည့်တော်တို့အနေနဲ့ကြည့်လိုက်မယ်ဆိုမြန်မာနိုင်ငံစာကြည့်တိုက်တွေမှာအဓိကဘာတွေလိုအပ်ပါသလဲ။အဓိကတော့စာကြည့်တိုက်တွေအားလုံး centralization ဖြစ်ဖို့လိုပါတယ်။ဟိုဘို့ဦးစီးချုပ်ကိုင်စနစ်ကိုပြောတာမဟုတ်ပါဘူးဒီ centralization ကတော့အားလုံးစာကြည့်တိုက်တွေအားလုံး link ချိတ်ပြီးတော့မှစုစုစည်းစည်းနဲ့အားလုံးပူးပေါင်းဆောင်ရွက်ဖို့လိုပါတယ်နောက်စာကြည့်တိုက်တစ်ခုကနေဥဆောင်ဦးစီးပြဖို့လိုပါတယ်ဥမာဗုဒ္ဓဘာသာပတ်သက်တဲ့စာကြည့်တိုက်ဆိုတော့တပည့်တော်တို့အခုမြန်မာနိုင်ငံမှာအများကြီးရှိပါလေရန်ကုန်မန္တလေးအခုဆိုတာ SSBU ဆိုတဲ့ဒါတဖြည်းဖြည်းဟွာဖြစ်လာပြန်ပြီတဖြည်း develop ဖြစ်လာပါပြီနော်တစ်ခုကနေဥဆောင်ပြီးတော့မှစာကြည့်တိုက်တွေဖွံ့ဖြိုးတိုးတက်လုပ်ရပါမယ်နောက်တပည့်တော်တို့နိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်ဖို့လိုပါလေနောက် political နိုင်ငံရဲ့အခြေအနေတွေ stable ဖြစ်ဖို့လိုပါလေအဲ့အရာဒီအားလုံးအခြေအနေဖြစ်တော့ဒီနောက်တပည့်တော်စာကြည့်တဲ့အချိန်ချင်းပူးပေါင်းဆောင်ရွက်ရမယ်စီစဉ်ရှင်လောလောဆယ်ကတော့တပည့်တော်ကခစ်စနစ်အရာတပည့်တော်လို့စီမှာဒီစနစ်တွေ library ရဲ့ need လိုအပ်ချက်တွေကယနေ့အချိန်ထိရှိနေတော့ဖြစ်ပါတယ်အဲ့တော့အဲ့ဒီလို
Luni the Lube Bono, Saji Dai Lu any the Lube, to be Rolu, Sasai Muria Palu any Vale. A Digaro, to be Rua, Nangangane, Winsamu, Tiro, in a conference, Lupu, Tiro, English Giri, Foskes Lu Nibu, Lubare, now to be Roline, Nangangama Chin, don't need it, library training it, to be Roline, update Mianan Pinibu, Lubare, now to be Roye, Skirio, Mianan. Knowledge deal to be a mere upgrade loan nibu lubare. Now to be all so up your lubo. Let's see, Miamaki Sajida you do, to be all library automation system. Sajida ma tone, Kukumita Senego, Sajida Muria, must know Tio Tiavame, Taku Tatavame. Now to be all in it, I don't want a computer race on a computerized system, must be prepared to transform. To be all in it, the Sajida the Alon, computerized Senego, to be all Piang Piang and I am. Now, ဒီကတော့ဒီကတော့ဒီတော့ဥစာကြီးတိုက်တရားပေါ့စာကြီးတိုက်အတုံးပြူလူတွေနဲ့ We have questions times for 5 minutes. SSBU staff member the baba be aku daime aku do indonesia naingan ma boutha bala takato de khu ma mahathana mu de u de ba apin na taung than saung le ba de ma faculty member po no pya graduate school ma de ma tin bo no tin tin of graduate school de khu ma mahathana Using go down, let the cardle hoa Saji Dago won't be the Uzi Usan Lobale Homale. Then met the Kua Uzin the Pong the Gehoa Lela de Kahua to Hua Miai Dinsari, Dinsari Miai Sila, Ella. The Kua take Uzi, Uzi, take Bido Kenna Uzin Dole, Dimavia. I get along the butter Bido upon Dimavia. To get the love, let's see there. Time to get the love, let's see there. Dictionary, get the love, let's see there. Mix up a best, get the love, let's see there. Systematic, get the love, let's see there. Service, get the love, let's see there. I tell my beha, I think the song for no, who are Bokeliga Sajida Pipi, who are bought, Tegato Sajida Pipi, the Atema beha, beha, I think the song that I have booked. စာကြည့်တဲ့တော့ရောဟိုအတက်တူစာကြည့်တဲ့တော့ရောပေါ့เนาะအရှင်မြတ်တပီတော်တို့နိုင်ငံအနေနဲ့ပထမဆုံးတပီတော်ဖြေကြရင်ပေါ့เนาะတပီတော်တို့နိုင်ငံရဲ့ subject Can ask one more question. Thank you very much for your wonderful presentation and sharing you. Your experience and thought with us. Thank you, I would like to know, just as you have library courses for the public, will you have any plan for the library administration and all these for the monastic? For the monastery? No, for the monastic, like for the monks and the nuns and those who belong to the Sangha. Oh, Yehan, Tanga, Mia, Dilash, Mia, Adrago, or two Tenamia, Library, Ocho, Siman, Kangwe, Munepa, Debi, Tenamia, Shinai Mala,
ဟုတ်ကဲ့ပါခင်ဗျာအဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်အနေနဲ့ရှင်းပြခြင်းပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့စာကြည့်တိုက်တင်တန်းမှာပေါ့နော်ဒီလိုအနေနဲ့ short ကိုစ်နဲ့လောင်တမ်ကိုစိုးပြီးတော့နှစ်မျိုးရှိပါတယ်အမြားစုတင်တန်းတွေကတော့ရန်ကုန်နဲ့မန္တလေးမှာပေးပါတယ်ဒါပေမဲ့စောစောကဟိုဝင်းမြန်သွားတယ်လို့ပေါ့နော်ကျွန်တော်ရဟန်းတန်ကတွေအတွက်ပဲဖြစ်ဖြစ်ဟိုတီလာရှင်တွေပဲဖြစ်တိချာကိုစိုးရင်တော့တပည့်တော်တို့ဟိုဝင်းကြီးဌာနပေါ့ရင်ကျင်းဝင်းကြီးဌာနဟိုဟာဝင်းကြီးဝင်းကြီးဝင်းကြီးဌာနမှာရှိတဲ့စာကြည့်တိုက်ဝန်ထမ်းတွေလာပြီးတော့
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
Myanmar nangyan saji dai atin so da shi ba de khmyar Myanmar library association so da ai Myanmar nangyan saji dai atin o le tin pya pi do ma Myanmar nangyan saji dai atin o akunyi taung pi do ma tin kai wa ho tu ro o pyo pi do ma la pu cha pi ba lo a si sin swae pi de chano saung ya pi ba de akon lou pi ba de khmyar Guy wrote in there, Tim Yabu, Tim official letter, little Kuluba, the Kamia. Uma, but Siali, Siali, the Tin Tone, Chang Dive, Takutu, where people call it, people, no, Eddie, letter, Haliuli, Tabiro, Ziu, Labi, like Bakamia, Tabiro, run a good Winjita now, Tim Biba, Makamia. Winjita, computers, when Tabiro was Siali, Nina, Roma, Penny, Bayama, a chain block, Latin Bame, so you are somewhere below Yabar, Kamia. Okay, thank you very much. Okay. ဟုတ်ကဲ့ဦးစင်းကဦးအကတင်နာပါခုနက SSBU ပဲဦးစင်းမြေကတော့တော်တော်လေးပါတင်ပါဗျာခုနကတည်းကအပြောရတဲ့ဟိုဟာ copyright ဆိုတာတင်ပါဗျာတချို့နိုင်ငံမှာဆိုရင်အဲ copyright ဆိုရင်ဟို 50% ပဲ